နိုင်ငံတကာအနုပညာရှင်တွေနဲ့တွေ့ဖက်ပြီးဟီတာဖြောပြပွဲတွေကျင်းပနေတဲ့ဂျာမန်ယဉ်ကျေးမှုဌာန Goethe Institute မြန်မာမှာဖေဖော်ဝါရီ22ရက်နေ့ကနနက်ခင်းဂီတပွဲတော်ကိုပြုလုပ်ခဲ့ပြီးအမေရိကန်၊ယူကရိန်းနဲ့ဗြိတိန်ကဂီတပညာရှင်တွေဖြောပြခဲ့ကြပါတယ်။ကမ္ဘာနဲ့မြန်မာပေါင်းဆက်တဲ့ဘယ်ဂီတတွေကိုများသူတို့ဖန်တီးခဲ့ကြသလဲ။နနက်ခင်းဂီတပွဲတော်ကိုတော့1920မှာဆောက်လုပ်ခဲ့တဲ့ကိုလိုနီလက်ရာဖာစာပလအဖွဲ့ချုပ်ရဲ့ဌာနချုပ်ဟောင်းနေရာဖြစ်တဲ့ Goethe Institute မှာ AOC Orchestra အဖွဲ့နဲ့အတူတရောပညာရှင် Sebastian ရဲ့လက်ရာနဲ့တင်ဆက်ခဲ့သလိုမြန်မာတန်ဆင်သချင်းဖြစ်တဲ့သကြံမိုး၊ငကနီစတဲ့သချင်းတွေကိုလည်းဖျော်ဖြေခဲ့ကြပါတယ်။ကွန်ဂျိုးစင်ဖိုနီတန်ဆောင်အဖွဲ့နဲ့တွေ့ပြီးစိတ်ကူးရလာရာက Goethe ကတဆင့်နိုင်ငံတကာကဂီတပညာရှင်3ယောက်ကိုခေါ်ယူခဲ့သလိုမြန်မာပြည်ကလူငယ်တွေရဲ့ပါဝင်မှုနဲ့ပူးပေါင်းဖျော်ဖြေခဲ့ပါတယ်လို့ Sebastian ကဆိုပါတယ်။အနောက်တိုင်းဂီတအပြင်လှပတဲ့မြန်မာကန်တော်ဝင်သချင်းတွေကိုပါဖျော်ဖြေရတာမို့အတွေ့အကြုံသစ်လဲရတယ်လို့ဆိုပါတယ် Myanmar music Myanmar songs is very very beautiful music it's very special for us to be able to learn it because we never heard it before you know so it's very nice to learn it and perform it and especially perform it with Myanmar musicians and last month actually we made a new project in the National Theatre where we made a big new orchestraAnd we also played some Myanmar music with a very beautiful Myanmar harp song and also Nagani. Again, we performed that. We enjoyed that, playing that very much. Turo AOC ne Goethe ro pu paw ne gita pwe ri ma amye lo pa win phit bi tyo pinya shin Sebastian ne Tibo Tibet phit de so chain sa ro so ga akhu phyo pye pwe twa February 15 ka de ga le chin ga ya da lo myama tchin rwe ko ti khat pho a sin pye aw pyan season ya de lo shin pya ba de. A naw tai poun san pyin tha lo.တချင်းအတက်အကြအယမ်းမြန်တာမျိုးရှိပေမဲ့အဆင်ပြေပါတယ်လို့ဆိုပါတယ် Western music အနေနဲ့ကတော့သူတို့တက်ခဲ့ရမရှိမယ်ကျွန်တော်တို့တက်နေတဲ့ခက်ခဲရှိသို့တော်ညာလဲကျွန်တော်တို့ကကြောက်ဒီ Western music ကိုကျွန်တော်တို့နေလာသူဆိုတော့လဲအခက်ခဲတော့ပြေမရှိပါဘူးကျွန်တော်မြန်မာတချင်းမှာလဲတကယ်တချင်းကြီးအစိတ်ဆိုလို့ရှိရင်အခက်ခဲရှိလိမ့်မယ်ဟိုတကယ်မို့ဆိုလို့ရှိရင်သူတို့တက်ကြရှိနားထောင်လိုက်ရှိမှာနှုတ်ဆက်လို့ဆိုတော့အယမ်းမြန်ပြီးတော့ဟိုစားတက်ကြရဲ့သူ့ရဲ့ mood တွေပျောက်သွားတယ်အဲဒါဆိုကျွန်တော်နည်းနည်းပြပြဒီနားမှာဒီလေးလေးပြောင်းဆဲမယ်ဟိုနားမှာဒီလေးကျွန်တော်တို့မြန်မြန်လေးကြည့်ရအောင်ပုံစံမျိုးဆိုလို့ရှိရင်သူတို့တဘောပေါက်သွားနောက်ချိန်မှာသူတို့အစိတ်အယမ်းပြေပါတယ် AOC Orchestra Goethe Institute နဲ့ Orchestra for မြန်မာတို့ပူးပေါင်းပြီးဒီနှစ်ထဲမှာနိုင်ငံခြားဂီတပညာရှင်တွေကိုဖိတ်ခေါ်ပြီးဂီတပွဲတော်တွေအများကြီးလုပ်ဖို့ရှိတဲ့အကြောင်းနဲ့မြန်မာနဲ့အနောက်တိုင်းဂီတဖလှယ်မှုတွေအများကြီးတိုးတက်လာဖို့ရှိတယ်လို့သူကဆိုပါတယ်